မိုင်းနဲ့အန္တရာယ်ရှိတဲ့စစ်တပ်လက်နက်ပစ္စည်းတွေကိုဘလုံနီယာတွေမှာတွေ့ရတယ်လေ။မိုင်းနဲ့မပေါက်ကွဲသေးတဲ့စစ်တပ်လက်နက်ပစ္စည်းတွေကိုတိုက်ပွဲဖြစ်ပွားတဲ့နေရာတွေ၊စစ်ပွဲကြောင့်ဆုံးပြစ်ထားတဲ့မြို့၊ရွာ၊လက်ကွက်တွေ၊အိမ်တွေမှာလည်းတွေ့နိုင်ပါတယ်။ဒါအပြင်လက်နက်ကင်တစ်ဖွဲ့ဖွဲ့ရဲ့ပစ္စည်းတူလောင်ယူအဝင်လန်းတွေ၊တရားတွေအနည်းတဝိုက်နဲ့လက်စစ်တပ်အားပင်မလိုင်းတွေ၊ဒါဝတိုင်ကြီးတွေအနည်းတဝိုက်မှာလည်းတွင်နိုင်ပါတယ်စစ်ကောင်းဆောင်မင်းအောင်လိုင်းရောက်ရှိနေတဲ့ဆိုပြီးသတင်းတွေထွက်ပေါ်နေတဲ့ပကံညောင်းမှာဒီကနေ့မနက်ပိုင်းကစပြီးရေလမ်းကြောင်းသွားလာခွင့်တွေကိုပိတ်ထားလိုက်ပြီလို့ဒေသခံတွေကသိရပါတယ်ပကံညောင်းလမ်းပိုင်းမှာစစ်ကောင်းဆောင်လာမဲ့သတင်းကြောင့်အထူးတန့်ရှင်းရေးတွေလုပ်ခဲ့တာကိုတွေ့ခဲ့ရပြီးလက်ရှိမှာစစ်ကောင်းဆောင်ရောက်နေပြီလို့သတင်းကြားရကြောင်းဒေသခံတွေကဆိုပါတယ်ပကံဘက်မင်းအောင်လိုင်းရောက်နေတယ်လို့သိရတယ်ဘဲစိတ်ကန်းကမှထွက်ခွင့်မရဘူးအကုန်ပိတ်လိုက်တယ်အခုမနေ့6နာရီကစပြီးပိတ်တာလို့မြစ်ချီဒေသခံတို့က The Nation Voice ကိုပြောပါတယ်အဆိုပါစိတ်ကန်းတွေကိုပကံအေးရစိတ်ကန်းကထိမ့်ချုပ်ထားတာဖြစ်ပြီးညောင်းစိတ်ကန်းမြင်းကပါစိတ်ကန်းနဲ့လောကနန္ဒာစိတ်ကန်းအလုံးကိုဆဲရဲပိတ်လိုက်တာဖြစ်တယ်လို့သိရပါတယ်အခုလိုစိတ်ကန်းတွေကိုပိတ်လိုက်တဲ့အတွက်ညောင်းဦးစေးကိုအမိပြုထားရတဲ့မြစ်ချီနဲ့ကျွန်းချောင်းရွာတွေကဒေသခံတွေဟာအခက်အခဲတွေနဲ့ရင်ဆိုင်ရတော့မှဖြစ်တယ်လို့လည်းမြစ်ချီဒေသခံကပြောပါတယ်။မြစ်ချီကနေပခုတ်ကူကိုသွားရတာအဆင်မပြေကြတော့လို့ဆန်ကလည်းကားတစ်စီးကိုသုံးအိပ်ပဲတင်းခွင့်ရှိတာဆိုတော့ညောင်ဘက်ကနေစားတော့ကုန်မှန်သမျှတည်ယူနေရတာကြားပြီးမြစ်ချီကျွန်းချောင်းနယ်ဘက်ကရွာမှန်သမျှညောင်ဦးစေးကိုအမိပြုဈေးဝယ်နေကြရတာပါ။အခုရေလန်းပိတ်တာရက်ကြမှာကိုဒေသခံတွေကစိုးရိမ်နေကြတယ်လို့သူကပြောပါတယ်။ဒါအပြင်တငါလီတွေနဲ့ငါးဖန်းကွန်းကိုပါပိတ်ထားတာဖြစ်လို့ဒေသခံတွေအခက်ခဲနဲ့ကြုံနေရတယ်လို့လည်းသူကဆိုပါတယ်ပခုတ်ကူမျိုးအတွင်းကကြီးရွာတွေဟာဗကံညောင်ဥပကူသွားမယ်ဆိုရင်ပခုတ်ကူမျိုးပေါ်ကနေအေရော်ဒီမြေကူတရားကိုမဖြတ်တော့ဘဲရေလန်းကြောင်းကတစင်တိုက်ရိုက်သွားပြီးဈေးဝယ်နေကြတာလည်းဖြစ်ပါတယ်ရှင်